အလာဒင်သည်ပြည်ဟူသောမြေအတွက်ရှေးဗမာရာဇဝင်တို့ကိုညွှန်လေရှေးဗမာရာဇဝင်တို့ပါမြမဟူသောပြူသည်မြမပြူနှင့်မြမသည်မြမလူမျိုးတို့၏မူလမြမမှရွေလျားပေါ်ပေါက်သောအမိပွားများဖြစ်ကြောင်းပေါ်ပြထားချက်များကိုပါမပေါ်ပြလေပဲပြူနှင့်မြမမတူဟုထင်မြင်ယူဆပြောဆိုလေသို့သောပြူနှင့်မြမမတူဟုသောထင်မြင်ယူဆချက်အတွက်အထောက်အထားမပြနိုင်ခဲ့ပေတို့တတ်သောနိုင်ငံကြီးတစ်ခုမှာဘွဲ့လွန်မဟာရန်ဘာဒဂူရန်တင်ပမောက္ခတို့မှာတပည့်များကိုဆုံးမသွန်သင်သောသဘောထားမှာငါနဲ့မတူတာမင်းပြောရမယ်ငါပြောတဲ့အတိုင်းမင်းလိုက်ပြောနေတဲ့၍မင်းငါနဲ့တူနေတဲ့၍ဒီမှာဘွဲ့ရမှာမဟုတ်ဘူးဟု၍ဖြစ်ပေ၏အမြင်သည်အတွေးသည်ကိုတပည့်ဖြစ်သူကတင်ပြနိုင်မှာစာမေးဝဲအောင်၏ထိုပမောက္ခတို့၏သဘောထားမှာတပည့်များဆရာကိုတန်ရောက်မလိုက်နိုင်ဘူးဆရာကြီးကထွက်ဖို့ကိုပိုင်ဉာဏ်ကိုပိုင်သူတေသနာကိုယ်ပိုင်ပညာထုတ်ပြနိုင်ဖို့နမူနာယူထိုင်သောလောရမျိုးဖြစ်ပြီးထိုသဘောထားထိုကျင့်စဉ်ကြောင့်ပဲသူတို့ကထက်သူတို့တိုးတက်မှုကိုပိုမိုရရှိကြပြီကျွန်တော်တို့စီမာရောဆရာမတပည့်ကိုမြည်သို့ဆက်ဆံပြောဆိုကြလေသည်နီမြည်သည့်ပညာမဆိုးပညာဤတကူပညာဤတိုးတယ်အမှန်သဘောကိုသိလိုလင်စကားတန်ရောက်လိုက်သောပုံစံကိုယ်ပိုင်အာမထုတ်ပဲဆရာအရေးခိုးသောပုံစံတို့ကိုကြောခိုင်းကြရမည်ဖြစ်ပြီမြန်မာနိုင်ငံခေတ်ပေါ်သမိုင်းပညာနှင့်ပတ်သက်၍လည်းထူနီးတူတာဖြစ်ပြီးမြန်မာလူမျိုးသမိုင်းမြန်မာနိုင်ငံသမိုင်းနှင့်ပတ်သက်၍သူတေသနာများအဆက်မပြတ်လို့၍ဖော်ထုတ်နိုင်ရန်များစွာလိုအပ်လျက်ရှိပြီးရှေးစရာတို့ရေခဲပြောခဲ့သောမြန်မာနိုင်ငံမြန်မာလူမျိုးသမိုင်းစာရန်များနှင့်ပတ်သက်၍အထောက်အထားခိုင်လို့မခိုင်လို့မှမမမှန်မမှန်ရှမ်းကြံခဲ့မကြံခဲ့စသည်တွေကိုသူတေသနာအစ်စ်လို့၍တွေ့ရှိရသောအထောက်အထားအစ်စ်တို့ဖြင့်စစ်ဆေးရန်အမားပါရှိပါကအမှန်ပေါ်ပေါက်အောင်ပြင်ဆင်ရန်လိုအပ်မှုတို့ကိုမှန်ကန်သောအထောက်အထားများဖြင့်ဖြည့်စွက်ပေါ်ထုတ်ပေးရန်တို့မှာစဉ်ဆက်မပြတ်လုပ်ငန်းဆောင်ရွက်နေရမည်တမိုင်းကိစ္စတမိုင်းဘေးတောင်များဖြစ်ပေ၏ပညာရှင်ဟူသောပုဂ္ဂိုလ်တူတယောက်ကိုအယုံလွန်အကြီးညိုလွန်အထင်ကြီးလွန်၍သူတေသနာအသိမလုံမစစ်ဆေးသောထိုပုဂ္ဂိုလ်ရေးခဲ့ပြောခဲ့သည်တို့မှန်ကန်ခဲ့ပါကကိစ္စမရှိမှန်သည်ဟုအများတကာကဝိုင်းတင်ထားပြီးတကယ်တမ်းတွင်မှားယွင်းနေပါမူအကျိုးနည်းဖို့သာရှိပြီဗလိုက်မှုကင်းသောသူအမားကင်းသောသူဟုဒီကရှားမှရှားလာပြီဝိုင်းဝန်းစစ်ဆေးနိုင်မှတော်ယုံကြပြီမတည်၍အမားကိုလက်ခံမိခြင်းကအပြစ်ဟုမဆိုသာတီအောင်လုံနိုင်သောပညာအစရှိပါလျက်တီအောင်မလုံပဲမစစ်စေးပဲသူများပြောသည်မှလက်ခံခြင်းကြောင့်အမားတို့ကြီးပိုက်မိလျက်သာဖြစ်နေပါကမားခဲ့သူ၏ချွေရင်းချက်ချီဟုမဆိုနိုင်ပေ။ဤကဘာတွင်ပညာရဲ့အသီးသီးတို့ဖွံ့ဖြိုးတိုးတက်နေခြင်းမှာသူတေသနာအသည့်များအဆက်မပြတ်လှုပ်ခြင်းအသည့်အသည့်သောတွေ့ရှိချက်များနှင့်ယခင်ရည်ခဲ့ပြောခဲ့သောအချက်အလက်အယူအဆတို့၏အမားအမှန်ကိုပြန်လည်စစ်ဆေးခြင်းမားနေသည့်တွေ့လျင်အမှန်ရောက်အောင်ပြန်လည်ပြုပြင်ခြင်းမှန်ပြီးသားအရာတို့ကိုအစ်တစ်အစ်တစ်ထပ်မံတွေ့ရှိချက်များနဲ့ပေါင်းစည်းအားဖြင့်ချင်းတန်ရောင်လိုက်ပြောခြင်းမျိုးကိုရှောင်ပြီးကိုယ်ပိုင်ဉာဏ်ကိုအစွမ်းကုန်အသုံးချခြင်းသူများပြောတိုင်းမျက်စိမိတ်မယုံပဲလေးလာစစ်ဆေးမှုပြုခြင်းတို့ကြောင့်ဖြစ်တယ်လို့တာရကများစွာပါရှိပါ၏။ကြံကိုများရှေးဗမာကျောက်စာများနဲ့ကွယ်လွယ်မှားရွေးနေသော GH လို့ဤဗမာတမိုင်းယူစာတမိုင်းသူရိနာစာရန်ကို2003ခုနှစ်အော်တိုဘာ3ရက်နေ့တွင်၎င်းမြမဟူသောပြူရာဇဝင်ဆိုရုပ်စကားကိုရှေးပြူမမကျောက်စာမြန်နဲ့နိုင်ရှင်လေးလာကြည့်ခြင်းတမိုင်းသူတေသနာစာရန်ကို2004ခုနှစ်မတ်လ17ရက်နေ့တွင်၎င်းတမိုင်းသူတေသနာဦးစီးဌာနအမရဆောင်ရန်ကုန်တက္ကသိုလ်မှကျွန်တော်တင်သွင်းဖတ်ကြားခဲ့ပြီမြမလူမျိုးမြမနိုင်ငံတမိုင်းနှင့်ပတ်သက်၍သူပြသောတရုတ်မန်ရှူကျန်းကြံကိုများသူဖတ်ရှုတီးဖြတ်ခဲ့သောပုဂံခဲ့ပုဂံကျောက်စာများနဲ့လှုပ်တစ်ချက်မှမကန့်ညင်ခဲ့ပေအလုံးစုံမှားယွင်းနေခြင်းရင်းအမားများမှလာသောကောက်ချက်အမားဗမာသမိုင်းအယူအဆများများသူခေတ်တွင်တွေ့ရှိပေါ်ပေါက်ခဲ့ပြီးဖြစ်သောအိန္ဒိယတရုတ်ခေတ်ပြိုင်မှတ်တမ်းများနှင့်ရှေးပုဂံဗမာကျောက်စာများတွင်ပါရှိတော်လဲ GH လို့တလုံးမှမဖော်ပြဘဲကြံခဲ့သောမနှဲလာသည့်ရှေးခေတ်ပန်းအထောက်အထားများရင်းအထောက်အထားများအရာပေါ်ပေါက်နေခဲ့သော BC 200စုလွန်ခဲ့သောနှစ်2200ခန့်ကမြန်မာလူမျိုးနှင့်မြန်မာနိုင်ငံပြူနှင့်မြန်မာဟူသောအမည်တို့မှာမူလအမည်ဗျာမာမရမာ
ရွေလျာပြောင်းလဲပေါ်ပေါက်လာသောအမြီးပွားများဖြစ်ကြောင်းရှေးပကံပမာကျောစာအထောက်အထားများအရာထင်ရှားပေါ်ပေါက်နေ။တရိခိတရာဟန်လင်းပကံများစီတို့တွင်တွေ့ရသောကျောစာများမှာမြည်သည့်လူမျိုးစားသရာဟုမခေါ်နိုင်ပဲခေါ်ပြောဆိုရလွယ်ကူအောင်ယာယီအမြီးဖြင့်ပြဟုဗလရင်ကယာယီအမြီမှဲ့ပေးခဲ့သောရှေးကျောက်စာရေးသားတို့မှာပါဠိတက္ကဒမကင်သောရှေးဗမာစာဗမာသာဖြစ်ကြောင်းပေါ်ပေါက်တွေ့မြင်ရခြင်းတို့ကိုတမိုင်းတုတ္တရစာရနှစ်ဆောင်ဖြင့်ကျွန်တော်တင်ပြခဲ့ပါ၏ဆရာကြီးဒေါက်တာတန်းထွန်းမြမတမိုင်းပြုစုရေးအဖွဲ့ပညာရှင်မှအဆိုပါစာရနှစ်ဆောင်ကိုဖတ်ရှုစစ်ဆေးပြီးဘီစီ200စုမြမလူမျိုးနှင့်မြမနိုင်ငံကို၎င်းပြဟုဒီမှာမြမဖြစ်ကြောင်းကို၎င်းသဘောတူလက်ခံခဲ့ပါ၏အဆိုပါစာရန်နှစ်ဆောင်ကိုဖတ်ကြားသောစာရန်ဖတ်ပွဲနှစ်ခုစလုံးတွင်စာရန်ဖတ်ပွဲတဘာတိဖြစ်လဲစောင့်ရွက်ပေးခဲ့၏ယခုသူရေသနာအသစ်တို့အရာဆရာဒစ်ဗစ်လို့ဤဗမာအစကျောက်ဆဲကအယူအဆမှားကြောင်းတွေ့ရ၍ပေးရမည်ဖြစ်ကြောင်းမြမနိုင်ငံတမိုင်းကိုအသစ်ပြန်လည်ပြုပြင်ရေးရမည်ဖြစ်ကြောင်းကိုပထမစာရန်ဖတ်ပွဲတဘာပရိဏိကုံးစကားတွင်ပြောကြားခဲ့တဲ့ကဲ့သို့ပြူသည်မြမဖြစ်ကြောင်းစာရန်ရှင်ဥကျော်စင်ဤကြိုးစားအားထုတ်မှုကြောင့်ပျောက်ဆုံးနေသောပြူလူမျိုးကိုပြန်လည်ရှာဖွေတွေ့ရှိခဲ့ပြီဖြစ်ကြောင်းကိုဒုတိယစာရန်တဘာပရိဏိကုံးစကားတွင်ဆရာကြီးဒေါက်တာတန်းထွန်းကပြောကြားခဲ့ပါ၏အချို့သောသူတို့ကရှေ့မကြီးနောက်မကြီးရေးသားခဲ့သောနောင်ရည်ရာဇဝင်အချို့ပါဖော်ပြချက်အချို့တို့သည်ရှိပကံပမာကျောက်စာအထောက်ထားများနှင့်ကံကြီးမှန်ကန်မှုမရှိသည့်အဖြစ်ကိုမသိရှာပဲရင်းနောင်၏ရာဇဝင်အချို့ပါဖော်ပြချက်အချို့ကိုအဟုတ်ကြီးထင်မှတ်ဆွဲလန်းပြီးပြူနှင့်မြမမတူဟုမကသင်းစာမျက်နှာတို့မှနေ၍အငြင်းအခုံပြုလာကြပေ၏စံချိန်စံညွှန်းမှီသောသူတည်သနာစာရန်ပြုစုရမည်အစားနောင်၏ရာဇဝင်အစဲလန်းတို့ကသာရေးသားကြကုန်၏ရှေဟန်လင်းရာဇဝင်တရိခိတရာရာဇဝင်ပကံရာဇဝင်တို့ပါမြမများသည်မြမဗျမတိပြူပြူသည်မြမဟုသောရှေးမှတ်တမ်းတွင်ဖော်ပြချက်တို့မှာရှေးတရိခိတရာဗမာကျောက်စာဟန်လင်းဗမာကျောက်စာရှေးပကံဗမာကျောက်စာများနှင့်ကံ့ကြီးမှန်ကန်ကြောင်းကိုထိုသူတို့ကျောက်စာသူရတနာလုံလောက်စွာမလုံကြ၍မသိကြရှာပေအချို့သောသူတို့သည်ကတရိခိတရာဟန်လင်းပကံများစီတို့တွင်တွေ့ရသောကျောက်စာအမျိုးအစားကိုမိသည့်လူမျိုးစားသရာဟုအမှန်ကိုမဖော်ထုတ်နိုင်သေးသောအမျိုးမျိုးမသိရှေးအောင်ကျောက်စာများကိုပလရင်ဂျေလုခြာလူရင်းစဲတို့ကအတိမပြုတ်နိုင်သေးပဲပြူဟုယာယီအဖြစ်အမိမဲ့ခြင်းကိုအဟုတ်ကြီးထင်ပြီးရှင်းရှေးအမည်မသိကျောက်စာတို့ကိုမြမနဲ့မတူသောပြူစာမြမနဲ့မတူသောပြူအထောက်ထားမဟုတ်ပါပဲဟုတ်သည်ဟုယုံမှတ်မှလျက်ပြူနှင့်မြမမတူဟုသူတေသနာမမီသည့်တန်ရောင်လိုက်အစွဲလိုက်ဆောင်ပါများရေးသားညှင်းခုန်ကြ၏ရှင်အမျိုးမင်းသည့်ရှေးကျောက်စာတို့ပါဝဟရမြတ်နှင့်ပတ်သက်၍ဗလဒင်ဖော်ပြသောဝဟရ66လုံးမှပါအခြားစလုံးများကိုတလုံးများလုံးနှင့်ဒူတိုင်းဆဲတို့မသိမဖော်ထုတ်နိုင်၍ထိုရှေးကျောက်စာတို့ပါဝါကြတကြောင်များထိုပုဂ္ဂိုလ်နှစ်ဦးဖတ်နိုင်စမ်းမရှိခြင်းကြောင့်ရှင်ရှေးကျောက်စာတို့ကိုမည်သည့်လူမျိုးဘာသာစကားဟုထိုပုဂ္ဂိုလ်နှစ်ဦးလုံးဝမသိကြောင်းသူတို့နှစ်ဦးသည်အစိုးရမျိုးမည်မသည့်ရှေးကျောက်စာများကိုပြူစာဟုခေါ်သည်မှာပြူစာပညာရှိဗလဒင်ပြော၍သူတို့လိုက်ပြောရခြင်းဖြစ်ပါသည်ဟုဝန်ခံရေးသားထားခဲ့ကြောင်းကိုအစွဲလန်းဆောင်မသမားတို့မသိရှာကြမဖန့်ရှာကြပေပြူစာပညာရှိဟု66လုံးသောဝဟရတို့တွင်ချီးပင်ခံရသူဗလဒင်ကိုယ်တိုင်မှလည်းတရိခေတ္တာနှင့်ပကံမြတ်စီတို့တွေ့ရသည်မည်သည့်လူမျိုးရေးထိုးထားကြောင်းမသိသောအဆိုပါရှေးကျောက်စာတရေခိတရာမင်းမိဖုရားလေးပါတို့၏အကြောက်အယိုးအိုးများကိုအမျိုးမည်မသည့်ကျောက်စာလေးခုနှင့်ပကံမြစရီကျောက်စာတိုင်းမှရှေးဟောင်းအမျိုးမည်မသည့်ရှေးကျောက်စာတစ်မျက်နာကိုဝတ်ကြလိုက်တကြောင်းများဖတ်နိုင်စွဲမရှိဝတ်ကြဖွဲ့ဖွဲ့စည်းဖို့ဘာမျှမဖော်ထုတ်နိုင်ဝါစင်က၈ပါးဘာမျှဟုတ်သည့်ပတိမဟောထုတ်နိုင်၍ရင်းရှေးကျောက်စာတို့၏တရာကိုဘာမျှမသိခဲ့ရှင်ကျောက်စာ၅ခုပါစာတို့၏ဝကြဖွဲ့ပုံနှင့်တရားသည်မြမဝကြနှင့်တူမတူမြမတရားနှင့်တူမတူဘာမျှခွဲခြားဖော်ထုတ်နိုင်မည်မရှိခဲ့ရှင်တို့မဖော်ထုတ်နိုင်ခြင်းကြောင့်ဗလဒင်သည်အဆိုပါရှေးဟောင်းကျောက်စာ၅ခုကိုမြမတရားမြမဝကြများနှင့်ရေးထိုးထားကြောင်းလုံးဝသိမသွားခဲ့ရှာပေဗလဒင်သည်မြစီရီအမျိုးမည်မသိကျောက်စာမျက်နှာကိုအခြားသောမွန်စာမျက်နှာပါဠိစာမျက်နှာသုဒ္ဓပကံခေမြမစာမျက်နှာ၃ခုနှင့်နှိုင်းရှင်တိုက်ဆိုင်ဖတ်ရှုကြည့်ပြီးယင်း၃မျက်နှာတို့ပါဝဟရာများနှင့်အတန်ထွတ်ဆင်တူသောဝဟရာများကိုရွေးထုတ်၍
စလုံး116လုံးစည်ရင်ပြုလို့ဖော်ပြခဲ့ပြီးယင်း116လုံးနဲ့66လုံးသာသူ့အနေဖြင့်တည်ကြကြောင်းဂျန်စလုံးများမှမတည်ကြကြောင်းဘလက်ဒင်ဆိုထားလျာဒူမင်းလင်မတည်ကြသော90လုံးကိုအီနီယာတွင်မပြောလိုတော့ပေသူတည်ကြသည်ဟုဆိုသော66လုံးထဲမှအမှားများစွာပါရှိနေကြောင်းတွေ့ရှိရပြီယင်း66လုံးအနက်မွန်သုံးဝဟာရထားတလုံးပါဠိနှင့်တက္ကရာ15လုံးတို့ကိုနှုတ်လင်90လုံးကျန်ရှိပြီးယင်း90လုံးအနက်အမှားများစွာပါရှိပါသည်ရှင်90လုံးအနက်အသေးပဲမဖော်ပြနိုင်သောစလုံးများမှလည်းပါရှိနေပါသည်စလုံး90အနက်မှန်သောစလုံးတို့အထက်တွင်ဒါမယာမြပြီယောပန်းပန်စီရတာယောအချိန်ခါတန်ရောအချိန်ခါဟုသည်ထင်ရှားလာသောမြမဝဟာရကိုလုံးကိုမြမဝဟာရမဟုတ်မြမနှင့်မတူသောပြူဝဟာရများဟုပလရင်ပြောဆိုပုံမှာလွဲချော်လှပြီပလရင်မှာမြမနဲ့မတူသောပြုလို့မျိုးလဲတယောက်မှမတွေ့ဘူးမြမနဲ့မတူသောပြုစားလဲတလုံးမှမမြင်ဘူးပါယခုသူတွေ့ရသောရှင်ဟောင်းကျောက်စာတို့မှလည်းလူမျိုးဘာသာတရာမသိသောစာများသာဖြစ်နေ၏ဘာမှမသိသောစလုံးများကိုသူလဲမသိမမြင်ဘူးသောပြုစလုံးများဟုမှတ်စာယူများမကမြမဝါရများကိုပါပြုစလုံးဟုအံ့ဩဝဲကောင်းစွာဆိုခဲ့ပေ၏အထက်မှာ66လုံးတွင်14လုံးမှာမှားရင်ပေါ်ပြချက်ပါဠိတက္ကရာ15လုံးမွန်3စာ1လုံးနှင့်မြမဝဟာရ36လုံးဖြစ်ကြောင်းတွေ့မြင်ရပြီဘလက်ဒင်လည်းအတန်ဝဲမြမစကလုံး28လုံးကိုနားမလည်ခြင်းကိုအပြည့်တင်ရာမရှိပါဘာမှမဟုတ်လင်ရင်းတို့ကိုတည်နိုင်ဖို့မလွယ်ကူပေသို့သောအတန်တို့မြမစလုံး9လုံးကိုမူမြမဟုမပေါ်ပြပဲမြမနဲ့မတူသောပြုဝဟာရများကိုဆိုခြင်းမှမူပြုံးကျင်စရာကြီးဖြစ်ပေ၏ထာကိုမောဟဟာရကိုဖော်ပြပြီးဒါမယာမြပြီယောယောရံပန်ပန်စီပရတာရစာရောတန်ရောဟုသောမြမဝဟာရတို့ကိုအဘဲကြောင့်မြမဟုမဖော်ပြခြင်းပဲရှိခဲ့ပါသည်။ထင်ရှားလာသောမြမဝဟာရကိုလုံးကိုမြမနှင့်မတူသောပြူဟုအဘဲကြောင့်ချော်တုံးကောသွားရသည်။ထို့သောချော်တုံးကောခြင်းအကျိုးဆက်ကရင်းချီအောင်ကြောက်စာတွင်မြမဝါရမပါမြမစာမဟုတ်မြမစာနဲ့ပြူစာမတူဟုဆက်လျွေချော်တော့ငော့ပါလီတော်ဤတော်လပေစွာမြမစာကိုမမြင်အားလုံးပြူစာဟုရှမ်းတတ်ကြပေ၏သူကဲ့သို့ပင်ထိုအချက်မြမဝါရကိုပြူဟုလွဲလိုက်သောအချက်ကိုအလေးမမူသောသူတို့အဖို့မြမစာတို့ကိုပြူစာဟုချော်တော့လိုက်ငော့ကြလေ၏ဘလက်တွင်နှင့်အခြားသူများချော်တော့ငော့တိုင်းကျွန်တော်တို့အနေဖြင့်ချော်တော့လိုက်မငော့နိုင်ပါကိုယ်ပိုင်အုံနောက်ဖြင့်စဉ်းစားရပါလိမ့်မည်မြမစာများတွင်းနေရပါလျက်မြမစာမဟုတ်ဟုသူပြောခြင်းတိုင်းတန်ရောင်းလိုက်မပြောနိုင်ပါဗလဒင်ချော်တော့ငော့သည့်အတိုင်းလုံနေချာတူရင်ဆယ်တို့လည်းတန်ရောင်းလိုက်ချော်တော့ငော့ခဲ့ကြပြီရှင်သူတို့လွဲသည်ကိုလွဲသည်ဟုမဝေပန်ခဲ့ပဲတန်ရောင်းလိုက်ပြောကြမည်ဆိုလျှင်တမိုင်းမှန်တရားစုံစုံမြုပ်ငုတ်ပြောက်ကုန်ပါလိမ့်မည်ရင်ကြောက်စာဤတမိုင်းမှန်ရင်ကြောက်စာသည်ရှေးအောင်ဗမာစာဗမာတရာဟုသောချက်သည်1932ခုနှစ်မှစ၍2003ခုနှစ်အထိ290ကျော်ဆုံးဆုံးမြို့ငုတ်ပြောက်ခဲ့ရပြီဗလဒင်အထိပယ်ဖော်ထုတ်သော66လုံးမှာမှာဖက်စလုံး14လုံးမွန်တလုံးပါဠိနှင့်တက္ကရာ15လုံးနှုတ်လျင်36လုံးကျန်ပြီရင်36လုံးမှာအတန်တို့မြမဝဟာရ9လုံးနှင့်အတန်ဝဲမြမဟောဝါရ28လုံးဖြစ်ပြီမာဖတ်14လုံးမှာလဲအတန်ဝဲနဲ့အတန်လူမြမဝဟာရများသာဖြစ်ပြီထို့ကြောင့်မြမဝဟာရစုစုပေါင်း90လုံးပါရှိရင်66လုံးတွင်မြမဝဟာရများသည်မြမမဟုတ်သောဝဟာရများထက်များစွာသုံးစပုံပုံများများနေကြောင်းတွေ့မြင်ရပြီဗလရင်နောက်ပိုင်းတွင်ဆရာကြီးဦးတာမြတ်ကစက်လုံးအချို့ကိုထပ်ပေါ်ပေးခဲ့ပါ၏ဆရာကြီးဦးတာမြတ်ဖော်ပြသောစက်လုံးအချို့မှာမှန်ကန်ကြောင်းအချို့မှာမူမှန်ကန်မှုမရှိသေးကြောင်းတွေ့ရပါ၏ရှင်မာယွင်ချက်ပါရှိမှုအတွက်ဥဒာမြတ်နှင့်ဗလဒင်တို့ကိုအပြစ်တင်စရာမရှိပါဗလဒင်နှင့်ဥဒာမြတ်တို့နောက်တွင်ရေတို့သူလူမျိုးပါသာစကားမသိသောတရေကိတရာအယူအဆ64ခုနှင့်ပကံမြစီရီလူမျိုးပါသာစကားမသိ6ဆာများမှဝါရာများကိုကျွန်တော်တို့တွင်ဆက်လက်ဖော်ထုတ်ပြီးဝါရာများအပြင်ဝါကြတကြောင်ချင်းစကစုတစုချင်းဖက်ရှုပြီးရင်းအမျိုးအမည်မသိ6ဆာတို့ကိုရေတို့သောအဋ္ဌကတရာမှာဗမာတရာဖြစ်ကြောင်းကိုဖော်ထုတ်တင်ပြခဲ့ပါ၏ပါဠိတရာမဆိုးစလောက်အနည်းငယ်ကလေးသာပါရှိပေ၏ဗ
ဘလဒင်ကအဇောဘာကျောက်ဆောင်၅ခုကိုမြည်သည့်လူမျိုးဘာသာတကားတရာဖြင့်ရေထိုးချောင်းကိုမသိသို့သောအမျိုးမည်မသိဟုခေါ်မိအစားခေါ်ရင်းညွန့်ပြောဆိုရအစဉ်ပြေလွယ်ကူအောင်မြမရာဇဝင်တို့ပါပြုဟုသောအမည်ကိုရင်းကျောက်ဆောင်များအတွက်ယာယီအမည်ဖြင့်မှဲ့ခေါ်ကြောင်းပြောခဲ့သောအဇောဘာရှိကျောက်ဆောင်၅ခုမှာရှိဗမာတရာဗမာစာဖြစ်ကြောင်းထင်ရှားစွာပေါ်ပေါက်လျက်ရှိပြီဘလဒင်သည်ပြုဟုသောအမည်အတွက်ရှိဗမာရာဇဝင်တို့ကိုညွန့်လေရှိဗမာရာဇဝင်တို့ပါမြမဟုသောပြုသည်မြမပြုနှင့်မြမသည်မြမလူမျိုးတို့၏မူလမြမမှရွေလျားပေါ်ပေါက်သောအမိပွားများဖြစ်ကြောင်းဖော်ပြထားချက်များကိုပါမဖော်ပြလေပဲပြုနှင့်မြမမတူဟုထင်မြင်ယူဆပြောဆိုလေသို့သောပြုနှင့်မြမမတူဟုသောထင်မြင်ယူဆချက်အတွက်အထောက်အထားမပြနိုင်ခဲ့ပေတရိခိတရာနှင့်ပကံမညီသည့်လူမျိုးဘာသာတကားဖြင့်ရေထိုးကြောင်းမသိသောကျောက်စာများကိုခေါ်ဝါပြောဆိုရလွယ်ကူသောယာယီအမိဖြင့်ပြုဟုအမိပေးမှတ်ခေါ်ကြောင်းသို့သောထိုအမည်မှာတရိခိတရာမျိုးနှင့်ထိုကျောင်းဆောင်၅ခုများအတွက်လုံလုံဆယ်ယာယီတာဖြစ်ကြောင်းနောင်သူဒေသနာတို့အရယင်းယာယီအမည်ပြုကိုပြန်လည်ပြောင်းလဲပြင်ဆင်ရမည်ဖြစ်ကြောင်းယင်းမျိုးနှင့်ယင်းကျောင်းဆောင်တို့ကိုယာယီအမည်ဖြင့်ပြုဟုမှဲ့ခေါ်ခြင်းမှာညီသည့်နီးနှင့်မှနောက်ဆုံးအတည်ပြုခြင်းမဟုတ်ပါကြောင်းကိုဝန်ခံဖော်ပြရေးသားခဲ့ပြီဘလဒင်း၏အဆိုပါဝန်ခံစာကိုမဖတ်ဖူးသူအချို့ကတရိခိတရာမျိုးနှင့်တရိခိတရာပကံမြတ်စီရီတို့တွေ့မြို့မြင့်မသည့်ရှေးကျောက်စာများကိုမြမနှင့်မတူသောပြုမျိုးပြုစာဟုအစွဲကြီးဆွဲမှန်ထင်မှားကြလေ။တရိခိတရာမျိုးနှင့်အထက်ပါအမျိုးမြင့်မသည့်ရှေးကျောက်စာ၅ချက်ကိုယာယီခွေရွလွယ်အောင်ပြုဟုအမည်မှဲ့ခြင်းမှတပါးရင်းမျိုးရင်းကျောက်စာ၅ခုတို့ကိုအမှန်တကယ်တမ်းမြမနှင့်မတူသောပြုမျိုးပြုစာပါဟုဗလဒင်အတိမပြုခဲ့ပါ။ဘယ်ကြောင့်ဆိုသောအတိပြုနိုင်စွမ်းမရှိခဲ့သောကြောင့်ဖြစ်ပြီအတိပြုနိုင်စွမ်းမရှိခြင်းမှာပြူသည်အမှန်တကယ်တမ်းညီသည့်လူမျိုးကိုခေါ်ခဲ့သည်နည်းဟုသောအချက်အတွက်ဗလဒင်တုတေသနာမလုပ်နိုင်အထောက်အထားမပေးနိုင်ခဲ့ခြင်းကြောင့်ဖြစ်ပေတော့၏ရှေးအိန္ဒိယသားတို့သည်တရိခိတရာမျိုးနှင့်ပြည်သူတို့ကိုဗြဟ္မာဗရမဟုသိရှိခေါ်ကြ၏အိန္ဒိယသားတို့သည်ယနေ့ခေတ်တမြန်မာနိုင်ငံမြန်မာလူမျိုးကိုဗြဟ္မာဗရမလို့ခေါ်ဆိုပုံနှိပ်ကြ၏ဘီစီ200စုကတရုတ်တို့သည်အရှိတောင်အရှတခွင်ကိုတရှိုးတက်ဖွဲ့ဆစ်လုခဲ့ပြီးထိုခေတ်မြန်မာနိုင်ငံမြန်မာလူမျိုးကိုဗြဟ္မာဗရမဟုသိရှိမှတ်တမ်းတင်ထားခဲ့ကြလေ၏ထိုခေတ်မြန်မာတို့ကိုတရုတ်တို့ကဗြဟ္မာခေါ်မှတ်တမ်းတင်ခဲ့သည့်အပြင်ပြုဟုလည်းခေါ်ခဲ့လေထိုမည်နှစ်မျိုးလုံးကိုဘီစီ200စုအေဒီ300စုတရုတ်နန်းတော်ကစာဖြင့်မှတ်တမ်းတင်ထားခဲ့ရမှာဗမာဗရမသည်ပြုလူမျိုးဖြစ်ကြောင်းကောင်းစွာထင်ရှားပေါ်ပေါက်လျက်ရှိပေ၏တရေခိတရာတွင်ဟရိဝိကြမမင်းကြောက်ရိုးပါကြောက်စာမရှိအောင်ဗမာစာဗမာသာရာဖြစ်ကြောင်းတွေ့မြင်ရပြီးရှင်းကဲ့သို့ဘရင်အယူအိုလေးလုံးပါရှိဗမာကြောက်စာလေးခုတို့ကတရေခိတရာမျိုးတရေခိတရာမင်းနှင့်ပြည်သူတို့သည်ရှိဗမာလူမျိုးများဖြစ်ကြောင်းဗလဒင်ယာယီအမည်ဖြင့်မှတ်ခေါ်ခဲ့သောပြူအမည်တက်ခံရသောရှိဟောင်းကြောက်စာတို့မှာရှိအောင်ဗမာစာများဖြစ်ကြောင်းထင်ရှားပေါ်ပေါက်တွေ့မြင်ရပါ၏ဟန်လင်းကြောင့်များစာအရေးသားမှာလူပုဂ္ဂိုလ်အမည်တက္ကရဘွဲ့တို့ပါဝင်သောဗမာသနာဗမာဝတ်ကြဗမာစာအရေးသားဖြစ်ကြောင်းထင်ရှားစွာတွေ့မြင်ရပါ၏ရခိုင်ပြည်ကြီးရာသွေဒေညဝရရဲ့ရေးတော်ဝန်အစရှိသောရခိုင်ရာသွေမှတ်တမ်းများကလည်းမြမပြည်မကိုပြုဟုအတီလင်းမှတ်တမ်းတင်ဖော်ပြလျက်ရှိပြီတမိုင်းပညာသည်ကပြည်တွင်းခေပြိုင်ထောက်ထားများရနိုင်လင်ပြည်ပခေပြိုင်ထောက်ထားများကရှုထောင့်ဆုံးထောက်ခံမှုရှိသောအချက်အလက်အချင်းအရာတို့ကိုသာတမိုင်းအမှန်ဟုလက်ခံမှုပြုကြလေ၏အထောက်ထားမရှိပါကတမိုင်းမရှိပါအထောက်ထားမပြနိုင်သောရာဇဝင်စာတက်တေကပြောသောအချက်အလက်အချင်းအရာတို့ကိုအမှန်တမိုင်းလိုလက်မခံကြပေတမိုင်းပညာ၏ရည်ရည်ရှုမြင်ပုံအလုံးလုံးပုံစံနှုံးသဘောကိုမလိလာပဲထင်ရပြောကြမည်ဆိုလင်ညမမြင်ပုံနာ6ရောက်မှားတကယ်တော့မှားကြပေကုန်လိမ့်မည်စင်တော်ကြီးတကောင်လုံးကိုတောင်းဆောင်ဘတ်ဆောင်သိမြင်နားလည်အောင်မလိလာအမထုတ်ပဲခြေထောက်သာကိုင်းစမ်းကြည့်သောပုံနာကစင်ဟူဒီမှာတိုင်နေတူ၏အမည်သာကိုင်းစမ်းကြည့်သူကစင်ဟူဒီမှာကျိုးနေတူ၏စသဖြင့်စင်တော်ကြီးအကြောင်းအလွန်လွန်အမှားမှားတွေးကြံထင်မြင်ပြောဆိုကြလေ၏ခေပြိုင်အထောက်ထားများနှင့်မိတို့ရှုမြင်လည်လံပြောဆိုရမည်သူကို
နာမလဲကြပဲအလီမထားအာမရုကြပဲငါမြင့်ငါဆိုင်စကိုင်းရောက်ရောက်ပြောကြပြကြလေဖြင့်ပြူခေါ်မြမလူမျိုးမြမနိုင်ငံတမိုင်းနှင့်ပတ်သက်ပြီးမြမမြင်ပုံနာ၆ရောက်ပြောမှာဆိုမှာပုံထံတာဘွေရရှိလိမ့်မည်မဟုတ်ပါလားအိန္ဒိယထောက်ထားတရုတ်ထောက်ထားတရိခေတ္တရာမင်းမီပြာကြောက်ရိုးအိုလေလုံးဗမာကြောက်စာများဟန်လင်းဒဝင်းတရီမြေဗမာကြောက်စာများနဲ့ပကံမြစရီတွေဆီအောင်ကြောက်စာတို့လီ ဘီစီ200ဆူတရိခရမျိုးနဲ့ပြည်သူများအေဒီ300ဆူဟန်လင်းမျိုးနဲ့ပြည်သူများအေဒီ300ဆူခုနှစ်ရာစုကြာရှေးပကံဒေသနဲ့ပြည်သူများသည်ပြူလဲခေါ်ဗရမလဲခေါ်သောဗမာဗရမလူမျိုးများဖြစ်ကြောင်းထင်ရှားထောက်ခံလျက်ရှိပြီးသခိုင်းရာစုမှတ်တမ်းများနဲ့စရုတ်ဗကံကဲဗမာကျောက်စာတို့ကယင်းဗမာဗရမမြန်မာသည်မြန်မာမှရွေလျာပေါ်ပေါက်လာခဲ့သော ပြုံမာပရုံမာပရမာပြုံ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 မာပ
Piuma, Piulumio Piaja, Tamaya Mango Tiloduru, Shuji Nayandua, Ledwe Miami, Tinsha Tadi, Tini Piroi. Okay, Tangarabia, Tagado Bonae, Tapidu, Kalaname Bondinjo, Sia Ujos in Yeda Tare, Pusi Lemima Sure Saugane, Tono Tinsa Bileaji, Piapare, Via, Alongo Jesu Temare.